အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်အခုတစ်ခါမှတင်ဆက်ပေးမှာကအမေမဖြစ်သူနောက်အင်တောင်ပြုံမနဲ့စစ်မတိုက်လို့ရတာကြောင့်ကမလို့6000မှာတပ်ဖို့ဇယထွန်အဆုံးစင်တိတ်ဆုံးနေဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်စကားတိုင်းကမလို့မြို့နယ်ကမလို့6000တင်ကားတက်ရင်မှာနှစ်ပွင့်ဖို့ဇယထွန်ကမရှလာ18ရက်နေ့မနက်ပိုင်းမိမဖြစ်သူနောက်အင်တောင်ပြုသားခြင်းနဲ့ပတ်သက်ပြီးစစ်မတိုင်းလို့ရတာကြောင့်ကိုကိုကိုအဆုံးစီရင်သွားကြောင်းဒေသတည်ရင်မြင့်များနဲ့တက်တည်ရင်မြင့်များတချို့ထံမှသိရှိရပါတယ်။မတ်လ18ရက်နေ့နနက်9:00အချိန်ကမလို့6000ကျောင်းမဘူဇေယထွန်ကကိုကိုကိုအဆုံးစီရင်သိဆုံးသွားကြောင်း၎င်းကတာဝန်ကျတဲ့ကမလို့တက်မှဇနီးတဲ့ရှိရရန်ခုံမြို့ကိုခွင့်ပြန်လို့တော့လဲတက်ကခွင့်မပေးကြောင်းရှင်းတော့မှဇနီးဖြစ်သူကနောက်အင်တောင်ပြူသွားခဲ့ကြောင်းဇနီးဖြစ်သူနောက်အင်တောင်ပြူသွားခြင်းနဲ့ပတ်သက်ပြီးလကောင်းအနေနဲ့လည်းဆက်လက်စစ်မတိုက်လို့တော့ကြောင်းမကြာခဏသူလိုထုတ်ပေါ်ပြောဆိုပြီးအချိန်ပြည့်အဆက်မူရှင်နေခဲ့ကြောင်းမတ်လ18ရက်နေ့မနက်ပိုင်းမှာတော့မိမိကိုမိမိအဆုံးစင်သွားကြောင်းသိရှိရပါတယ်။ကမ္ဘလို6000တိုင်မှာနှစ်ပွင့်ဖို့ဇေယထွန်းကိုကိုအဆုံးစင်သွားပါတယ်။အကြောင်းကရန်ကုန်မှာပို့ထားတဲ့သူမိမကနောက်လင်းယူသွားတာကြောင့်အဆုံးစင်သွားတယ်လို့သိရပါကြောင်းဒေသရဲ့သတင်းရင်းမြစ်တစ်ခုကပြောကြားခဲ့ပါတယ်။စူပါချမ်ပန်စစ်တပ်ရဲ့ကမ္ဘလို6000တိုင်ကဒေသခံပြည်သူတွေကိုတော်ဝင်ပြည့်လက်လက်ကြီးတွေနဲ့ပြည့်ခဲမှုများပြုတ်လုံနေပြီးပြည်သူများမကြခနာဆိုလိုဘေးလွတ်ရာကိုထပ်ပြေးတင်းရှောင်နေကြပါတယ်။နောက်ဆက်ပေးခဲ့ကြသူများအားလုံးကိုကျေးဇူးတင်ပါတယ်။ကျမတို့ရဲ့ channel လေးကိုလိုက်လိုက်ရင် subscribe လုပ်ခဲ့ပြီးတော့တူတူများတည်အောင်ဘေးနားက notification လေးကိုနှိပ်ခဲ့ပေးဖို့မမေ့ပါနဲ့ရှင်။